โอเคอารုံးเม้งราวาดีตคอกมารอ action v about อุลาปอนนาดาตอมลุဆိုတော့တရားကိုလေ့လာရမှာပဲဖြစ်ပါတယ်အဲ့တော့ action v about อุลาปอนนาดาอุลาปอนนาดาဘယ်လိုရှင်းနေမှာအသုံးပြုလဲတစ်ချက်လောက်ကြည့်ကြည့်အောင် ทีนี้ล้างก็ยังไม่ช้อบุล่ะช้อได้ไม่ทีนุล่ะบ่เนาะโอเคอําันเด้จนเราะล้างก็ยังช้อโลจ้างโกลาตรงก็ฉ่อและมะลุผิดแก่เด้ฉ่อแล้ดอมะลุฉ่อแล้ดอมะลุฉ่อและมะลุผิดแก่เด้เนาะอ่ะทุกข์กูผิดตอมะลุส่ระสกาอะมาต้มมาเด้ฉ่อแล้ดอมะลุ오늘길이너무미끄럽지않아요 오늘 길이 너무 미끄럽지 않아요. 오늘 네 길이 랑가 너무 아예, 미끄럽지 않아요. 맞춰보라. 네 맞아요. 저도 길이 너무 미끄러워서 학교에 오다가 넘어질 뻔했어요. 네 맞아요. 오케이 오빠래. 저도 저널에 길이 너무 미끄러워서 랑가 어양 로 학교에 오다가 장고 လာရင်ကចောင်းကိုလာដងកបนาะ normal 7번했어요.촐레တော့မလို့ဖြစ်ခဲ့တယ်촐레တော့မလို့တော်သေးတယ်ယថាလွတ်သွားတော့မလို့ណងគូណងកさせပြီးពោပြီးတော့សសត ઠવા ရ ਲਈ မယ်ណងណងកさせပြီးពោပြီးសសត ઠવા ရ ਨੇ เนาะ ઠવા ရ ਲਈ မယ်តော်သေးရဲ့ယថាလွတ်သွားတော့မလို့ 이타루또와더믈루 예, 하마터면 기차를 놓칠 뻔했어요 하마터면 기차를 놓칠 뻔했어요 하마터면 르또와떠믈루 다쿠구 피토믈루 네네리베 루로레 다쿠구 피토믈루 네네리베 루로레 이런 말로 배우지 않네리베루로레 이러면 요서 가봐 하마터면 떠디래내내리베 루러래 라면 기차를 놓칠 뻔했어요. 얘 타고 루도아돔루 놓치다가 루디 놓칠 뻔했어요. 루돔루 다음부터는 더 일찍 출발해야겠어요. 다음부터는 나온가사비로 더보이 일찍 서서 출발해야겠어요. ซซทั่วมายะไล่เลยซซทั่วยะไล่เลยเอาทาอลลอาาร,าาาาสราัสไลด์นี่ကြည့်อะ่ะဟောဒီဥလပေါ်နာသာတာက negative အခြေအနေတခုဖြစ်တော့မလို့ဆိုတော့စကားမှာတုံးပါလေအဲ့တော့ကောင်းတဲ့အခြေအနေဖြစ်တော့မလို့ဆိုတာမျိုးမသုံးပါဘူးဟာငါထီပေါက်တော့မလို့กว่าအဲ့ဒါမျိုးမသုံးဘူးနော်ထီပေါက်တယ်ဆိုတာကောင်းတဲ့ အခြ so, man, you know, ေအနေလေးเนาะမကောင်းတဲ့အခြေအနေဒါပါတော့မီးတော့မလို့ကားတိုက်ခံရတော့မလို့เนาะပြုတ်ကျတော့မလို့နောက်ကျတော့မလို့အဲဒီလိုမျိုး accident ဖြစ်တော့မလို့ဒီလိုမျိုးမကောင်းတဲ့ negative အခြေအနေတခုခုဖြစ်ခံ नी ဖြစ်ခံဆဲဆဲဖြစ်တော့မလို့ဒါမှမဟုတ်လက်တွေ့မှာတော့တကယ်လက်တွေ့မှာတော့မဖြစ်သွားဘူးပေါ့လေเนาะဖြစ်တော့မလို့လို့ပြောရဲဆိုတော့တကယ်တော့ဖြစ်မသွားဘူးပေါ့အဲအဲ့လိုမျိုးအခြေအနေမှာဒါတုံးပါလေ အကြောင်းမြန်မာစကားမှာခြေရှိရယ်နော်အာဘာဘာရှိတာလဲဆိုတော့အခုဘဲငါအပြင်းသွားတော့မလို့အဲဒါမျိုးပေါ့အပြင်းသွားတော့မလို့အဲ့မှလဲကျွန်တော်တို့ကတော့တော့မလို့လို့ပြောတာပဲဒါပေမဲ့ဒါကမကောင်းတဲ့ situation တစ်ခုခုဖြစ်တော့မလို့လို့ပြောတာမဟုတ်ဘူးလीနော်အခုဘဲငါအပြင်းသွားတော့မလို့တမင်းဘယ်တော့စားမှာလဲအခုဘဲစားတော့မလို့အဲဒီလိုမျိုးအခြေအနေမှာတော့တုံးလို့မရပါဘူးဘာဖြစ်လို့ဆိုတော့အဲစားတော့မလို့လို့သွားတော့မလို့လို့ဆိုတာကကပြောရဲစကားအခြေအနေမှာသလို့ရှိရင်ကျွန်တော်မြန်မာကအမှန်ပြောတဲ့အခြေအ ပြောတာပါเนาะတာမှန်ပြောတဲ့အခြေအနေမှာပဲ၃နဲ့အ၃နှုန်းမှာမင်းဘယ်တော့သမင်းသားမှာလဲအကူပဲစားတော့မလို့အဲဒီလိုဆိုလိုနော်၃လို့မရဘူးเนาะအထားပါတော့ဥမာအဲ့ဒါစားလို့မရဘူးအဲ့ဒါအစိုက်သေးအာတော်သေးရပေါ့ငါအကူအဲ့ဒါကိုစားပြီးတော့မလို့အဲဒါမျိုးဆိုလို့ရှိရင်တော့၃လို့ရတယ်ဘာလို့ဆိုတော့အစိုက်ကိုစားပြီးတော့မယ်ဆိုတဲ့အခြေအနေကမကောင်းတဲ့ negative situation ဖြစ်တဲ့တကြောင်မလို့အဲ့လိုအခြေအနေမှာဆိုလို့ရှိရင်နော်ဟာလုံးပြီးတော့မလို့တော်သေးတယ်လုံးပြီးတော့မလို့အဲဒါမျိုးမှာဆိုလို့ရှိရင်တော့၃လို့ရပါတယ် ဟုတ်ပါပြီနော်အဲတော့တော်မလို့မြန်မာစကားမှာတော်မလို့ကနှစ်မျိုးရှိရဲ့နော်အားလေးဒီချာတော့မှတ်ထားပြီပါအဲတော့ဘယ်လိုမျိုးမှတ်မလဲဒီဦးလာပေါ်နာတာက negative မကောင်းတဲ့အခြေအနေတကုတ်ခုဖြစ်တော်မလို့နည်းနည်းပဲလို့တော့၄မျိုးပေါ့နော်ဒါမဲ့အဲ့ဒီအခြေအနေကလက်တွေ့မှာတော့ဖြစ်တော့ဖြစ်မသွားဘူးပေါ့လीနော်အဲတော့ ejor body ဒါမေ့တီ ejor body ကိုပေါ်နာတာမေ့တော်မလို့မေ့တော်မလို့ဖြစ်တယ်ပေါ့လीနော်မေ့တော်မလို့ ทำไมไม่ตัวล่ะเอไม่ดอกไม่ไม่อยู่ป่ะเลยเนาะเนเน่ดอกไม่ดอกไม่รู้ผิดตัวเลยป่ะไม่ดอกไม่รู้อีจอบอดี้ปอนนาตานึตาหนาจตินึจึลปอนนาตาหนาจดอกหมดลุหนาจดอกหมดโอเคอาร์เซนทอลกาเอ็กเซมเพลลิแทจี้เอายกชินกายัง1เนี่ยยะลุกาวมาลีอิชิมางูมิดอกหมดแน่ๆเลยเว้ลูรอเด

တစ်ချက်လောက်သာမှားသွားလို့ရှိရင်ဒါမျိုးပြောရနော်တစ်ချက်လောက်သာမှားသွားလို့ရှိရင်အပြင်လေဒုက္ခရောက်တော့မလို့ဓာမျိုးအခါမှာလဲကျွန်တော်တို့ဟာမတော်မြန်တုံးလို့ရပါလေအဲ့လိုအသေးပဲနဲ့ပြောတာပါပဲနော်နည်းနည်းလေးပဲလိုတော့တယ်ဗောနဟာမတော်မြန်여자친구앞에서 maincle ရဲ့အရှိမကောင်မလေးရဲ့အရှိမ ull born 했어요ငိုမိတော့မလို့အော်ငိုတာငိုဒီဆိုတဲ့ကြိယာက울다라탄네송마레라탄네 ဆု s s ka, ane, ne, he, ama, ံးတဲ့ကရိယာတွေကတရနဲ့ဆုံးတဲ့တရနဲ့ပဲကဲရမှာဖြစ်တဲ့တကြောင်လပေါ်နဲ့သော်ရနဲ့ကတ်ထားရပြဖြစ်ပါတယ်။နောက်တစ်ခုဆက်ကြည့်အောင်။လမ်းချာကယုတ်တည့်ရလမ်းချာတည်းရနေပေါ့เนาะယုတ်တည့်ရကားကထွက်လာတော့ကားတိုက်မီတော့မလို့ကားတိုက်မီတော့မလို့ကားတိုက်မလို့ဖြစ်ခဲ့တယ်ကားတိုက်မီတော့မလို့တကယ်တော့တိုက်မိတော့လာတကယ်တော့မတိုက်မိတော့ပါဘူးเนาะတကယ်တော့မတိုက်မိတော့ဘူးဒါပေမဲ့ 가다위미루엄로레 내내 리 밸루를 가다위미루엄로 가따위 미루로피케레로돼 이베가. 골목에서 갑자기 차가 나오는 바람에 자동차에 부딪칠 뻔했어요. 골목에서 렌자레가니 갑자기 요기에 차가 나오는 바람에 까가 툴라레. 지니마루라바 차가 나오는 바람에 까가 털라래 지니마 까가 터라로 자동차에 까고 래 그래. 부딪힐 뻔했어요. 부딪치라더. 딸미리. 부딪칠 뻔했어요. 딸미름을로. 아, 봐비 어~ 이~ 자로 울라 뻔하다가 아까 이외라내서오네소이라 뻔하다네 까야마핍이. 아따내서 오네소이울 뻔하다네 까야마핍 아래.

친구와 등해진에 통화하다가 펑비어 니아가 음식을 헹궈래 싸사고 버리더니만 헹고버 음식을 싸사고 헹궈 다 알아우 태울 뻔했어요 태우다다 둘이 어 태울 뻔했어요 뚜러믈로 이제 다름없고 조데모에게 무소인 사티고모예미고마또베 니아러믈로. 기차표를 미리 사지 않았으면 고향에 못갈 뻔했어요. 기차를 미리 기차표를 미리 사지 않았으면 고향에 못갈 뻔했어요. 기차표를 달라고 미리 조또 앞에 내야로물로. 마크가 펑고 마사케의 무소인 체인타라 미로물로 마크 씨가 전화를 안 해줬더라면 약속을 잊어버릴 뻔했어요. 마크 씨가 전화를 안 해줬더라면 약속을 잊어버릴 뻔했어요. 마크 씨가 마크 씨가 전화를 펑고 안 해줬더라면 마사 ပေးခဲ့ဘူးဆိုရင်เนาะမဆက်ပေးခဲ့ဘူးဆိုရင်ရပ်โซကိုချိန်းထားတာကိုဤจอဘော်ဒီလပေါက်냈어요မီတော်မလို့မီတော်မလို့ဖြစ်ခဲ့တယ်အဲ့တော့ပြောချင်တာကမှတ်ထားရမှာကဥလာပေါနာတာကမကောင်းတဲ့ negative situation တခုခုဖြစ်တော့မလို့ဒါပေမဲ့တကယ်တော့ဖြစ်မသွားဘူးပေါ့လေเนาะအဲ့တော့တခုခုမကောင်းတာဖြစ်တော့မလို့ဆိုတဲ့အခြေအနေမှာသုံးပါတယ် action verb အပဥလာပေါနာတာ key reaction fab ကအသက်နယ်သုံးမယ်ဆိုရင်တော့ ul bonada နဲ့ကဲရ်အမှဖြစ်ပြီးတော့တရနဲ့သုံးနေဆိုရင်တော့ la bonada နဲ့ကဲရ်အမှဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင် ul la bonada သဒ္ဒါလေးကိုအတိုင်းသာတစ်ခလောက်ဒီနားလေးပြီးလို့ယူဆပါတယ်ကျွန်တော်နောက်ထပ်သဒ္ဒါအစ်တင်มาထပ်ပြီးတော့တွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်